ကဲအားလုံးပဲမင်္ဂလာပါဒီနေ့ဆရာဆက်လက်ပြီးတော့ဆွေးနွေးပေးမယ့်အကြောင်းအရာလေးကတော့ Microbit ရဲ့ပင်လေးတွေအကြောင်းပဲဖြစ်ပါတယ်ပင်ဆိုတာဘာလဲဒီ Microbit ရဲ့အစွန်းမှာအပေါက်ကလေး၅ခုပါတာကိုသတိထားမိကြမှာပါအဲဒီအပေါက်ကလေးတွေမှာကြေးပြားလေးတွေလည်းပါတာကိုတွေ့ရမှာပါကြေးပြားအကြီးလေးတွေရှိတယ်အသေးလေးတွေရှိတယ်အဲဒီကြေးပြားလေးတွေကိုပင်လို့ခေါ်တာဖြစ်ပါတယ်အဲ့ဒီပင်လေးတွေကိုသုံးပြီးတော့ circuit ပတ်လန်းလေးတိစောက်နိုင်ပါတယ်အဲ့ဒီပင်တွေကိုပြင်ပ electronic ပစ္စည်းနဲ့ချိတ်ဆက်ပြီးတော့ program ရေးသားပြီးတော့ထိန်းချုပ်နိုင်တာဖြစ်ပါတယ် Microbit ရဲ့ပင်တွေကိုသဘောပေါက်ဖို့လုံးရေးကြည့်ပါတယ်စုစုပေါင်းပင်25ခုပါဝင်ပါတယ်အဲ့မှာမြင်သာတဲ့ပင်ကတော့အကြီး5ခုရှိပါတယ်စသဖြင့်မှာအဲ့ဒီပင်အကြီးတွေသုံးပြုပြီးတော့စမ်းသပ်ရမှာဖြစ်ပါတယ်နောက်ပိုင်းအဆင့်မြင့်လာတဲ့လူတွေကတော့ပင်အသေးလေးတွေကိုပါအသုံးပြုနိုင်လာမှာဖြစ်ပါတယ်ပထမဆုံးပင်ကြီး3ခုကို0ရယ်1ရယ်2ရယ်ဆိုပြီးတော့နာမည်ရေးထိုးထားတာဖြစ်ပါတယ်အဲ့ဒီပင်3ပင်ကို GPIO ပင်လို့ခေါ်ပါတယ် General Purpose Input Output ပင်လို့ခေါ်တာဖြစ်ပါတယ်အဓိကကတော့ကျွန်တော်တို့ Input Output ပြုလုပ်တဲ့ပင်လေးတွေပါပဲအဲ့ဒီပင်တွေကို crocodile clip နဲ့ဝါကြိုးတွေသုံးပြီးတော့ပြင်ပကနေပြီးတော့ speaker တို့ headphone earphone တွေ buzzer တွေနဲ့တခြား electronic ပစ္စည်းတွေနဲ့ချိတ်ဆက်ပြီးတော့ gain တွေတည်နဲ့ဖန်တီးတဲ့ keyboard တွေစက္ကူပြားတွေနဲ့ပြုလုပ်ထားတဲ့ guitar လေးတွေစသဖြင့်ဒီ DIY electronic device တွေအများကြီးတည်ဆောက်လို့ရပါတယ်ကျန်တဲ့ပင်အကြီးနှစ်ခုကတော့ 3V နဲ့ ground ပဲဖြစ်ပါတယ်အဲ့ဒီပင်တွေကို power source တစ်ခုအနေနဲ့အသုံးပြုပြီးတော့တခြား electronic ပစ္စည်းတွေကို power ပေးနိုင်ပါတယ်အဲ့ဒီမှာအရေးကြီးပြီး view ဆိုင်ရမယ့်အချက်တစ်ခုကတော့ 3V နဲ့ ground ပင်ကိုတွားမဆက်လိုက်ဖို့ပဲဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ဒီ Microbit လေး short ဖြစ်ပြီးတော့ပျက်စီးသွားနိုင်လို့ပဲဖြစ်ပါတယ်ground ပင်ကိုသုံးပြီးတော့ project တွေတည်ဆောက်တဲ့နည်းကတော့ ground ပင်ကိုကိုယ့်လက်တစ်ဖက်နဲ့ကင်ထားပြီးတော့တခြားပင်012ကိုတွားကင်လိုက်ခြင်းအပြင်ဒီကျွန်တော်တို့ခန္ဓာကိုယ်က circuit ကိုပြည့်အောင်ဆက်ပြီးလိုက်သလိုဖြစ်သွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ effect ကိုသုံးပြီးတော့ program တွေရေးသားနိုင်ပါတယ်အဲ့ဒီပင်အကြီးတွေရဲ့ဘေးမှာလည်းပင်အသေးလေးတွေပါသေးတယ်ဒါကြောင့်မို့လို့စုစုပေါင်းပင်25ခုဖြစ်နေတာဖြစ်ပါတယ်အဲ့ဒီပင်အသေးလေးတွေကအခု20ရှိပါတယ်ပင်အသေးလေးတွေကိုနံပါတ်3ကနေပြီးတော့နံပါတ်22ထိအစဉ်တိုင်းနာမည်ပေးထားပါတယ်ဒါပေမဲ့အဲ့နာမည်တွေကိုဒီပင်တွေပေါ်မှာရေးထိုးထားတာမရှိပါဘူး program ရေးသားတဲ့အချိန်မှာအဲ့ပင်နံပါတ်တွေကိုသုံးရမှာဖြစ်တဲ့အတွက်ကြောင့်အစဉ်တိုင်းရည်ပြီးတော့မှန်ကန်အောင်ထည့်သွင်းရေးသားမှာဖြစ်ပါတယ်အဲ့ပင်သေးတွေထူးခြားချက်ကပင်ကြီးရည်လို့တီးတန့်အသုံးပြုဖို့မရဘူးဒီ Microbit ပေါ်ကတခြားအစိတ်ပိုင်းတွေနဲ့ပူးတွဲပြီးတော့ချိတ်ဆက်ထားတာဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီချိတ်ဆက်ထားတဲ့အစိတ်ပိုင်းကိုသုံးနေတဲ့အချိန်ကျရင်အဲ့ဒီပင်ကိုအသုံးမပြုနိုင်ပါဘူးဥပမာဆိုလို့ရှိရင်ပင်နံပါတ်3က LED တစ်လုံးနဲ့ချိတ်ထားတာဖြစ်ပါတယ်အဲ့ဒီ LED ကိုသုံးနေတဲ့အချိန်မှာဒီပင်ကိုသုံးလို့မရနိုင်ပါဘူးအဲ့တော့ဒီနေ့တင်ပြပေးမယ့်အကြောင်းအရာကတော့ဒီရိုးရိုး project ပြုလုပ်မဲ့ကလေးတွေအတွက်ဆိုလို့ရှိရင်ဒီအဆင့်လောက်ဆိုရင်ဒါသူတို့အသုံးပြုနိုင်ပါပြီအခုဆက်ပြောမယ့်အကြောင်းအရာတွေကတော့နည်းနည်းအဆင့်မြင့်တဲ့အတွက်ကြောင့်နည်းနည်းအဆင့်မြင့်တဲ့အကြောင်းသားတွေအဲ့တော့ပို့ပြီးတော့အသေးသေးသိကျင်တဲ့လူတွေအတွက်ပဲဖြစ်ပါတယ်အဲ့တော့ပင်သေးလေးတွေထူးခြားချက်ကပုံမှာပြထားတဲ့အတိုင်းပဲပင်နံပါတ်3ဆိုလို့ရှိရင်ဒီကောင်ကဒီ LED နဲ့ချိတ်ထားတယ်ပင်နံပါတ်4ကလည်း LED နဲ့ချိတ်ထားတယ်အဲ့တော့ပင်နံပါတ်6ပင်နံပါတ်7ပင်နံပါတ်9ပင်နံပါတ်10စတဲ့ပင်တွေက LED နဲ့ချိတ်ထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီ LED တွေထွန်းနေတဲ့အချိန်မှာဆိုလို့ရှိရင်အဲ့ဒီပင်တွေကိုအသုံးမပြုနိုင်ပါဘူးဘာဖြစ်လဲဆိုတော့ LED ထွန်းနေတဲ့အချိန် LED on တဲ့အချိန်ဆိုရင်ဒီပင်တွေလည်း on နေမှာဖြစ်တဲ့အတွက်ကြောင့်ဒီပင်တွေကိုအသုံးမပြုနိုင်ပါဘူး LED တွေကိုမသုံးဘူးဆိုရင်တော့ဒီမှာဆိုရင်ပင်နံပါတ်4ပင်နံပါတ်3နဲ့ပင်နံပါတ်10တွေကို analog input တွေအနေနဲ့ပါအသုံးပြုနိုင်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ analog ပင်တွေရှားပါတဲ့အချိန်မှာဒီပင်တွေကိုယူသုံးနိုင်ပါတယ်
နောက်တစ်ခုကတော့ဗာလဲဆိုတော့ကျွန်တော်တို့ဒီမှာ SPI spine လို့ခေါ်တဲ့ protocol သုံးထားတဲ့ဒီ pin 3ခုရှိပါတယ်အဲ့တော့ဝါကျိုး3ခုနဲ့ချိတ်ဆက်ပြီးသုံးရတဲ့ spine protocol ကိုသုံးကျင်တယ်ဆိုလို့ရှိရင် pin နံပါတ် pin 13 14နဲ့ 15ကိုအသုံးပြုနိုင်ပါတယ်အဲ့တော့ pin 13ကတော့ clock signal သွားတဲ့ pin ဖြစ်ပြီးတော့ pin 14ကတော့ MISO pin ဖြစ်ပါတယ် pin 15ကတော့ MOSI pin တွေဖြစ်ပါတယ်အဲ့တော့ SPI protocol အသုံးပြုတဲ့လူတွေအနေနဲ့အပြင်က device တွေ SPI protocol သုံးတဲ့ device တွေကိုဒီ pin တွေနဲ့ချိတ်ပြီးတော့အသုံးပြုနိုင်ပါတယ်နောက်တစ်ခုကတော့ pin 20နဲ့ pin 90ပါအဲ့တော့ pin 90နဲ့ pin 20ကဒီ I2C protocol အတွက် clock signal နဲ့ data သွားတဲ့ဒီ pin တွေဖြစ်ပါတယ် I2C protocol က CPU နဲ့ device တွေအများကြီးကိုပြိုင်ချိတ်ဖို့အတွက်အသုံးပြုနိုင်ပါတယ်အဲ့တော့အထဲမှာရှိတဲ့ accelerometer နဲ့ compass ကလည်း internally အတွင်းပိုင်းထဲမှာ I2C protocol ကိုသုံးပြီးတော့ချိတ်ထားတာဖြစ်ပါတယ်အဲ့မှာ pin နံပါတ်ကျွန်တော်တို့21နဲ့22ကတော့ ground pin နဲ့ချိတ်ထားတာပဲဖြစ်ပါတယ်အခုလောက်ဆိုလို့ရှိရင်ဒီ pin နံပါတ်လေးတွေ pin လေးတွေအသုံးပြုပုံအကြောင်းကိုအသေးစိတ်သိလောက်ပြီလို့ထင်ပါတယ်အဲ့ဒီမှာကျွန်တော်ပြောဖို့ကြံခဲ့တာနှစ်ခုရှိပါတယ် pin နံပါတ်11နဲ့ pin နံပါတ်5ပါအဲ့ဒီ pin လေးတွေကဒီ A button နဲ့ B button နဲ့ကိုချိတ်ထားတဲ့ pin လေးတွေဖြစ်ပါတယ်ဒီ pin လေးတွေကထူးခြားတဲ့ pin လေးတွေပါအဲ့တော့ button ကိုကျွန်တော်တို့ကဒီ microbit ပေါ် button ကိုတုံးပြီးမနှိပ်ချင်ပဲနဲ့အပြင်မှာခလုတ်တစ်ခုဆင်ပြီးတော့သုံးကျင်တယ်ဆိုလို့ရှိရင်ဒီ pin နှစ် pin ကိုအသုံးပြုနိုင်ပါတယ်အဲ့ဒီ pin တွေကို web resistor နဲ့ချိတ်ထားတဲ့အတွက်ကြောင့်သူ့ကိုဘာမှ program မလုပ်တဲ့အချိန်မှာ3 volt ထွက်နေမှာဖြစ်ပါတယ်အများနဲ့ high ဖြစ်နေမှာဖြစ်ပါတယ်အဲ့တော့ခလုတ်နဲ့ဆက်တဲ့အချိန်မှာခလုတ်ရဲ့တစ်ဖက်ကိုအဲ့ဒီ pin နဲ့ဆက်မယ် pin 5တော့၎င်းဒီမှာဆိုလို့ရှိရင် button A အတွက်ဆို pin 5 button B အတွက်ဆို pin 11နဲ့ချိတ်လိုက်ပြီးတော့တခြားတစ်ဖက်ကိုတော့ ground နဲ့ချိတ်ပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့ခလုတ်နှိပ်လိုက်တဲ့အချိန်မှာ circuit က pin နဲ့ ground နဲ့ဆက်သွားပြီးတော့ဒီ ground ကျသွားမှာဖြစ်ပါတယ်အဲ့ ground ကျသွားတဲ့ effect က button ကိုတွားနှိပ်တဲ့ event နဲ့အတူတူပါပဲဒါဆိုလို့ရှိရင် external button လေးတွေကို button A နဲ့ B စအသုံးခြင်းဒီ pin တွေကိုချိတ်ပြီးတော့ ground နဲ့ဆက်ပြီးလိုက်ရုံနဲ့အသုံးပြုနိုင်ပြီဖြစ်ပါတယ်ဒီနေ့သင်ခန်းစာလေးကတော့ pin တွေကြောင်းဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်